okay နောက်တစ်ခုကတော့ကျွန်တော်ဒီဥစား alignment မှာ alignment ဒီ setting ဒီ alignment group ရဲ့အောက်မှာဆို mention center ဆိုတာရှိပါတယ်ဒါတော့အကွက်ကိုပေါင်းတာပါကျွန်တော်ဒီမှာဆိုရင်ဒီဇာတ်ကွက်တစ်ခုရှိမယ်သူ့ရဲ့အပေါ်မှာဒီခေါင်းစဉ်ကိုအလယ်မှာထားချင်တယ်ဆိုရင်ဒီကနေမှာ select မှတ်မှာကျွန်တော် mention center ကိုယူထားပြပါမယ်ဒါမှသူကဒီ ABCD E ပေါ့နော်ဒီအကွက်၅ကွက်ရဲ့အလယ်တစ်မှာရောက်နေမှာပေါ့တကယ်တော့အကွက်ကိုဘယ်လောက်ထိချစ်ဘယ်လောက်ထိချုံအမြဲတမ်းဒီခေါင်းစဉ်ကကျွန်တော်ဒီအလယ်ကိုပဲအလယ်မှာပဲရှိနေတာတွေ့ရမှာပါနောက်တစ်ခုကကျတော့ red test လောက်တာပါ red test မှာဆိုလည်းအဲ့လိုပဲ red test ကိုယူပြီးမှကျွန်တော်တို့စာရိုက်ရင်ကျွန်တော်မဆက်ဘူးဆိုရင်ဒီ red test ယူတာလို့ဆိုတာအောက်တစ်ကြောင်းဆင်းမိပါတယ်ဒါပေမဲ့အကွက်ကတော့တစ်ကွက်ထဲမှာပဲတစ်ကြောင်းဒီရိုးစားထဲမှာအကြောင်းနှစ်ကြောင်းဖြစ်နေတာပေါ့နော်စာကြောင်းနှစ်ကြောင်းထားပြီးပါတယ်အဲ့လိုမျိုးလိုချင်တယ်ဆိုတော့ကျွန်တော် red test ကနေယူရိုက်လို့ရပါတယ်ဒါတော့ alignment မှာရှိတဲ့ဒါနည်းနည်းကြံနေတဲ့ဟာပေါ့ကျွန်တော်ဒီ copy တို့ cut တို့ paste တို့ကတော့ select မှတ်ပြီးမှကိုလိုချင်တဲ့ဟာကို select မှတ်ပြီးမှ control C နဲ့နှိပ်လိုက်ရတယ်ဒါမှမဟုတ်ရင်ဒီကနေပြီးမှ home အောက်ကနေ cut လုပ်ရင်ဒါရွှေ့တာပေါ့နော်တကယ်လို့ copy လုပ်မယ်ဆိုရင်လည်း copy ကိုယူပြီးမှကိုလိုချင်တဲ့နေရာမှာချပြီးမှကျွန်တော် paste ကိုလုပ်လို့ရပါတယ် shortcut နဲ့လုပ်မယ်ဆိုရင်တော့ copy ကတော့ control C cut ကတော့ control H ပေါ့နော် paste ကတော့ control V သုံးလို့ရပါတယ်တကယ်လို့ကျွန်တော် format ကိုဟိုစားယူမယ်ဆိုရင်တော့တကယ်လို့ဒီ format အတိုင်းအောက်မှာလည်းအဲ့လိုဖြစ်ချင်တယ်ဆိုဒီမှာချပြီးမှ format painter ယူမှ select မှတ်လိုက်ရင် format အတိုင်းကျွန်တော်ဒီမှာပုံစံပြောင်းသွားတာပေါ့နော်ဒါတော့ cut တို့ copy တို့ format painter တို့သုံးတဲ့ပုံစံပါကျွန်တော်နောက်တစ်ခုကကြတော့ဒီဟိုစားမှာ10အကွက်မှာထောက်တယ်ဆိုရင်ဒီအလယ်တက်မှာထောက်တယ်ဆိုရင်ကျွန်တော်ဒီ mouse pointer ပုံစံလေးကဒီလိုမျိုးရှိတယ်ပေါ့နော်ဒါ mouse pointer ပုံစံလေးရှိမယ်ဒီဟာကတော့ select မှတ်တာပါ select မှတ်တဲ့ဒီဇာတ်ကွက်ကို10အကွက်တွေကို select မှတ်တဲ့အချိန်မှာသုံးတာပေါ့နော်ဒါ10အကွက်တွေကို select မှတ်တယ်တကယ်လို့ကျွန်တော်ဒီ line ပေါ်မှာထောက်တယ်ဆိုရင်ဒီအများပုံစံတွေကဒီလိုရှိရပေါ့နော်ဒီကောင်ကတော့ရွှေ့တာပါတနေရာနဲ့တနေရာကိုရွှေ့ပြီးတော့ယူသွားတယ်ဒီ10အကွက်ကိုရွှေ့တာပေါ့နော်တစ်ခုနဲ့တစ်ခုမတူပါဘူးဒီ line ပေါ်မှာထောက်ပြီးမှ control နဲ့တွဲနေတယ်ဆိုရင်တော့ညားလေးက mouse ဒီ pointer လေးကအပေါင်းလက္ခဏာလေးတွေ့ရပြီးမှကျွန်တော်တို့ဒီရွှေ့တဲ့အချိန်မှာသုံးပါတယ်ဒါတော့ဥစ္စာ copy ထပ်ပွားတဲ့အချိန်မှာသုံးပါတယ်နောက်တစ်ခုကကျတော့ကျွန်တော်ဒီမှာဒီ down မှာဆိုရင်တော့ဒီလိုပုံစံလေးထွက်လာပြီးမှသူကတော့ auto fill ပါတစ်ဆက်တည်းဆွဲချလို့ရပါတယ်အကယ်၍သူက1000ဆို1000နေရွက်ထွက်တယ်တကယ်လို့1နဲ့2နဲ့ရေးပြီးမှနှစ်ကွက်ကိုဆက်လက်လုပ်ပြီးမှဆွဲချတယ်ဆိုရင်တော့1နဲ့3လေးအစင်လိုက်ထွက်တာပေါ့နော်တကယ်လို့910ဆိုရင်910 15 20အဲ့လိုထွက်ပါတယ်နောက်ကတော့ sentiment တွေအတူရေးလိုက်ရတယ်အရှိရေးလိုက်ရတယ်ရက်ဆွဲတွေကိုလိုချင်တယ်ဆိုရင်လည်းအဲ့လိုပဲဆွဲချလိုက်ရင်ဒါ sentiment တွေအစင်လိုက်ထွက်ပါတယ်ပြီးတော့ January February လည်းရပါတယ်ဒါကတော့ဒီ sentiment တွေတော့ January February March ဒီလတွေကတော့ကျွန်တော် file တွေကနေ option ထဲမှာ advanced ရဲ့အောက်ထဲမှာဒီအောက်နားမှာအဲ့ဒီ custom list ဆိုတာရှိတယ်ဒီဟာလေးကိုရွေးလိုက်ပြီးမှဒီ custom list ထဲမှာဒီဟာတွေရှိနေလို့ကျွန်တော်ခေါ်သုံးလို့ရတာပါဒီ auto fill လုပ်ပြီးမှသုံးလို့ရပါဘောနော်တကယ်လို့ခဏခဏအမြဲတမ်းသုံးရမယ့်လူနာမည်တွေပါရှိရင်ဒီထဲမှာတယောက်ချင်းစီကိုအနာခောက်ပြီးမှထည့်ထားလို့ရတယ်ပြီးမှ add လုပ်လိုက်ရင်ဒီ custom list ထဲမှာဝင်သွားပြီဆိုရင်ကျွန်တော်အပြင်မှာဆွဲသုံးလို့ရပါပြီဒါတော့ဒီထဲနေတော့ထည့်လို့ရတာပါ